အဦးမုံခင်ဗျာတလောကနေပြီးတော့ဒီ TNLA နေမျိုးပေါ့နော်ဒီ၃ဘက်မှာမြန်မာစစ်တပ်က PDF စစ်ခန်းကိုသူလက်နက်တိုက်ဝင်တိုက်တယ်ဆိုသူကြီးညာတယ်လက်နက်တွေမိတယ်ဆိုပြီးတော့ပြောပါတယ်ခင်ဗျာအဲ့ဒါဘယ်လောက်ထိမှန်ကန်မှုရှိပါလဲဟုတ်ကဲ့အဲ့ဒါသတင်းမှားလို့ပဲကျွန်တော်တို့ပြောရမှာအဲ့တော့အထူးသဖြင့်သတင်းမှားဆိုတာတဲ့ကိုသတင်းလိမ်ပေါ့လူကြံသတင်းလိမ်တစ်ခုပါအဲ့တော့ဒီ DNL နေမျိုးကိုပြောမယ်ဆိုရင်ဒါစစ်ကောင်စီကမိုက်မိုက်မဲမဲကိုဒါဒီကြောင်ကြီးကြောင်ကြီးကျော်ခဲ့တာအဲ့တော့စစ်ကောင်စီအတွက်အရှေ့တကွဲဂျိုးနဲ့ဖြစ်ခဲ့ရတဲ့ကျွန်တော်တို့တိုက်ပွဲတစ်ခုလို့ပြောရအောင်အဲ့တော့တကယ်တမ်းပြောမယ်ဆိုရင်အဲ့ဒီစစ်ပွဲမှာကျွန်တော်တို့ PDF လက်နက်ပစ္စည်းများတစ်လုံးတည်းအားဆုံးရှုံးခဲ့တာမရှိပါဘူး။အဲ့တော့သိကြတာကတော့ဒါစစ်ကောင်စီတပ်တွေပဲကျွန်တော်တို့ယာကနန်းပေါ့ထိခိုက်ဒီဆုံးခဲ့တာရှိမယ်။တချို့ကိုနော်လက်ရတုံ့မန်းအဖြစ်ကျွန်တော်တို့ဖမ်းမိတာတွေရှိမယ်။စစ်ကောင်စီရဲ့ရဟတ်ယာဉ်တချို့အဲကျွန်တော်တို့ထိခိုက်ခဲ့တာတွေရှိလိမ့်မယ်။လက်နက်စစ်ကောင်စီရဲ့လက်နက်ပစ္စည်းတွေလည်းကျွန်တော်တို့လက်ရနော်ကျွန်တော်တို့ဖမ်းဆီးရမိခဲ့တာရှိတယ်။အဲတော့ဒီတိုက်ပွဲကိုပြန်ကြည့်ရင်ဒီအကြမ်းဖက်စစ်ကောင်ဆောင်တွေဘယ်တော့သူတို့ရဲ့စီရေးပညာနှိမ်ပါနေတယ်လဲဆိုတာကိုပေါ်ပြလိုက်တယ်လို့လည်းကျွန်တော်တော့မြင်ပါတယ်โอเคအဲတော့သူတို့ရဲ့လက်အောင်ငယ်သားတွေရဲ့အသက်ပေါ့ဗျာဒါကိုသူတို့လုံးဝမငဲကွဲနဲ့အတင်ရဲပြီးတော့ကျွန်တော်တို့စစ်ခင်းတဲ့အခါမှာအရှယ်တကွဲအကျိုးနဲ့ဖြစ်ခဲ့ရတယ်အဲ့ဒါကိုဖုံးကွယ်ဖို့ PDF လက်နက်ပစ္စည်းတွေသူတို့သိမ်းပိုက်ရရှိတယ်မျိုးဒါသတင်းလိမ်တစ်ပုဒ်နဲ့ဝါဒဖြန့်တယ်လို့ပဲသူတို့ပြောရပါတယ်okay. ကျွန်တော်တစ်ဆက်သေးမိချင်တာကအမေရိကန်ကဒီအမျိုးသားကာကွယ်ဥပဒေပေါ့နော်ဒီ NDAA ပြဋ္ဌာန်းလိုက်ပါတယ်မြန်မာနိုင်ငံနဲ့ပတ်သက်လို့အချက်တွေထည့်သွင်းပါတယ်အဲမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့EAO လည်းပါတယ်အဓိက PDF ပေါ့နော်ဒီ Non Lethal Assistant လက်နက်မဟုတ်တဲ့အကူအညီထောက်ပံ့နေပေးသွားမယ်ဆိုတာအတိအကျဖော်ပြထားပါတယ်ဒီဥပဒေကလည်းမကြိုက်ဘူးမှာသမရလက်မှတ်ထိုးပြီးတော့အတည်ဖြစ်တော့ပါပါအဲ့တော့အဲ့ NDAA နဲ့ပတ်သက်လို့ဘယ်လောက်ထိညွှန်မှန်းထားလဲအကူအညီတွေဘယ်လောက်ထိရမယ်လို့ညွှန်လင့်ထားပါလဲအဲ့တော့ဒီဥပဒေမှာကျွန်တော်တို့သိရသလောက်တော့ကျွန်တော်တို့ PDF နဲ့ ERU များကိုနှစ်ခုပူးညီမယ်ပေါ့ဗျာ။တစ်ခုကတော့ဒါ technical support ဒါနည်းပညာဆိုင်ရာအကူအညီတွေပေးနိုင်တယ်။ဒုတိယအကူအညီကဒါ non lethal assistant နော်။ဒါလည်းမဟုတ်တဲ့ပစ္စည်းတွေအကူအညီပေးနိုင်တယ်လို့ကျွန်တော်တို့နားလည်ရပါတယ်။အဲ့တော့လက်တွေ့မှာကတော့ဘယ်လိုအကူအညီမျိုးတွေရမလဲဆိုတာကတော့ကျွန်တော်တို့လိုအပ်တဲ့ဆက်သွယ်ညှိနှိုင်းမှုတွေတော့လိုအပ်ကိုရှိပါလိမ့်မယ်။အဲ့တော့ကျွန်တော်တို့ကာကွယ်ရေးဝန်ကြီးဌာနအနေနဲ့ကလည်းလိုအပ်တဲ့ပြင်ဆင်မှုတချို့တော့ကျွန်တော်စလုပ်တယ်။ Technical Support နဲ့ပတ်သက်ရင်ကျွန်တော်တို့ဘာတွေလိုအပ်တယ်လဲ။ Non Lethal Assistant နဲ့ပတ်သက်ရင်ရောကျွန်တော်တို့ဘာတွေရကြတယ်လဲ။အဲဒါတွေကိုကျွန်တော်တို့ပေါ်ထုတ်သွားဖို့ရှိတယ်။ပြီးရင်ကျွန်တော်တို့ရဲ့မဟာမိတ် ER ကိုများနဲ့လည်းညှိနှိုင်းမှုတွေဆက်ပြီးတော့ကျွန်တော်တို့လိုအပ်ဖို့ရှိလိမ့်မယ်။အဲနောက်ဆက်တွဲအနေနဲ့မှာဒီအကူအညီတွေကျွန်တော်တို့လက်တွေ့ရရှိနိုင်ပြီဆိုတာကတော့ဆက်ပြီးတော့ကျွန်တော်တို့အစီအစဉ်ချပြီးတော့ဆောင်ရွက်သွားမယ်ကိစ္စလို့ကျွန်တော်โอเคอเมริกันထုซတ်ูยาอเมริกันอาณาบายูเนี่ยได้แก่ชิเสร็จแล้วลงในครับဟုတ်ကဲ့ဒီလိုလုံးနိုင်မဲ့အနေအထားမျိုးဟို NUG မှာကျွန်တော်တို့ရှိပါတယ်အထူးသဖြင့်ဒါနိုင်ငံဆက်ဆံရေးအတွက်တာဝန်ယူထားတာကတော့အဓိကအပြင် NUG မှာ NUG ရဲ့နိုင်ငံခြားရေးဝန်ကြီးဌာနအဲနိုင်ငံခြားရေးဝန်ကြီးဌာနကလိုအပ်တဲ့ညှိနှိုင်းမှုတွေဆက်ပြီးတော့ဆောင်ရွက်သွားဖို့ရှိပါတယ်โอเคဥယျာဉ်မှကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ